ညပြည်သူလေးစားခြင်းတွေရတယ်တမညဆရာတော်ဗဒ္ဒနာဦးဝင်းရရဲ့ပြည်လုံးတော်မူခြင်းရှင်းနှစ်ပြည့်ပြုလုပ်တဲ့လူဒါနာပွဲကိုရန်ကုန်မြို့မြောက်ကလမ်းပါဒီဇင်ဘာလ12ရက်နေ့ကကျင်းပပြုလုပ်သွားခဲ့ပါတယ်ပွဲကျင်းပရဲ့ညွှန်ကြားတော်တမညဆရာတော်ဤဆိုတာကအားလုံးသိပြီးသားပါဆရာတော်တော်တော်များများရှိစဉ်ခါကာလနဲ့ဆရာတော်မေတ္တာတရားကိုခြေခံပြီးတော့ဝင်းရဲအားလုံးပေါ်မှာမေတ္တာတရားလွှမ်းခြ
သာသနာပြုခဲ့တယ်ငြိမ်းချမ်းရေးကိုအဓိကလိုထားတယ်သူရှိနေတဲ့ခါကာလမှာလည်းငြိမ်းချမ်းစွာနဲ့ပဲသူသာသနာပြုလုပ်ငန်းတွေကိုလုပ်ခဲ့တယ် safety net လို့ခေါ်တဲ့သမုတိရီလူငယ်အဖွဲ့ကဥဆောင်ကျင်းပတဲ့ဒီပွဲမှာအာဟာရတိုက်ကြွေးပြီးဆရာတော်ကြီးအတွက်လှူဒါနပြုခဲ့ကြတာပါဆရာတော်ကြီးဟာ2003ခုနှစ်နိုဝင်ဘာလမှာပြန်လည်တော်မူသားခဲ့တာဖြစ်ပြီးတေဆုံးချိန်မှာတက်တော်63နှစ်ရှိပြီဖြစ်တယ်လို့ဝါတော်အဖြစ်လည်း83ဟာရှိပြီဖြစ်ပါတယ်ကျွန်တော် safety net ပေါ့เนาะကျွန်တော်တို့အဖွဲ့ကဒီလိုပွဲကြီးကျင်းပခဲ့တာဆိုရင်တော့ဒါ၈ချိန်၈နှစ်ရှိသွားပြီပေါ့ဆရာတော်လုံတော်မူတဲ့အချိန်ကစပြီးတော့ဆရာတော်ကုန်ကျေစုအောင်းမိပြီးတော့မြစ်တာတရားနဲ့ငြိမ်းချမ်းမှုကိုရှေ့ရှုတဲ့အနေနဲ့ဒီပွဲကိုလုပ်ဆောင်တာဒါပေမဲ့ပြီးခဲ့တဲ့2008ခုနှစ်အေဘီလာမှာတော့ဆရာတော်ကြီးရဲ့ရုပ်ကလပ်ကိုအမည်မသိလက်နက်ကန်လူတစုကဝင်ရောက်စီးနင်းလူယူသွားခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်လို့အာဏာပိုင်တွေဘက်ကယနေ့ချိန်ထိဖြေရှင်းပေးနိုင်ခြင်းမရှိခဲ့ပါဘူးတာမညာဆရာတော်ကြီးဟာသူတတ်တော်ထင်ရှားရှိစဉ်ခါကဖျားစီဒီကျောင်းတိုက်ဇရက်ဓမ္မယုံစတင်ကျောင်းတရားစတာတွေကိုအများပြည်သူတွေအတွက်ဆောက်လုပ်ပေးခဲ့ပါတယ်။အဲဒီလိုအများပြည်သူလေးစားကြည်ညိုရတဲ့ဆရာတော်ကြီးကိုမြမဒီမိုကရေစီကောင်းဆောင်ဒေါက်တာဆော့စ်ကြီးကလည်းနှစ်ကြိမ်တိုင်တိုင်တွားရောက်ဖူးမြော်ခဲ့ပါသေးတယ်ခင်ဗျာ။